ရှမ်းပြည်နယ်မြောက်ပိုင်းနမ်မတူမြို့နယ်မှာရှိတဲ့တပ်ထုတွင်းကိုမြန်မာနိုင်ငံတယံဇာတနှင့်တဘောင်ဝပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဌာနကထုတ်ပေးထားတဲ့တပ်ထုတူဖော်ရေးခွင့်ပြုမိတ်လိုင်စင်ရဝင်းမြစ်မိုကော်မတီနဲ့အကြောတူပူးပေါင်းပြီးပြည်တွင်းပြည်ပရင်းနှီးမြှုပ်နှံသူတွေကဗော်ရင်ကြွိုက်ဗန်ရှားဗီဂျေပီအမည်နဲ့တပ်ထုတူဖော်ရေးဖက်ဆက်စီမံငင်းအသက်ကိုအကောင့်ထ
크리스천 평양장르고 병수 배우 별라라죠. 아까 캐리 존니야의 루디다 칸니가 별바래. 저러와 디디라마무이 디디라마지. 저러 미바리야. 탕고와 리장하고니마 주자 사역해라. 디 따투리마 스페셜 양토리네 탕고와 쿠네세네마 탕고와 쿠네세군니마 인사주게다 피야. 나 고리 엄마리야 세죠. 다운 탄상나래. 2010마 웬미모 야올라래. 저러 디다오. 야올라래 시마 로가이군란니 아고로 총총군야래 디 디다간이야. 샤미네묘바이나무두묘네드마시데따투드윈따투두포예롱간고보진방제따투드윈아소야원안피타원탄상라게데원안미다주리가하아센세따투드윈원안피레싱간록가이니타인라게자레루디야바레2020군네웬미모고무니고아소야가뢰병모베겐티따투드윈원안로다우예시야조시니비웬미모고무니가렐뢰유비아짱묘묘네알로트카인게라장아쿠에체마로따투드윈원안300조다잔시네장디야 ပါတယ်ကျွန်တော်တို့ဒေသမှာရှိတဲ့လုံငယ်လေးတွေအစိုးရလက်ထက်တုန်းကလုံငယ်ခွင်လန်းတွေရှိတယ်အစိုးရပြန်ခန့်ပြီးတော့ဝင်းမြေမိုးရောက်လာခြင်းမှာကျွန်တော်တို့လုံပြန်ခန့်ပြီးတာမရှိတဲ့အတွက်ကျွန်တော်တို့ကမျိုးဆက်ပြတ်သူတို့ဖြစ်သွားတာပေါ့ဗျာဥပမာပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဝင်းမြေမိုးရောက်လာတဲ့ချိန်မှာကျွန်တော်တို့အဲ့ဒီအိမ်တော်ဦးစီးကိုအလုပ်ဖြုတ်လိုက်တယ်
ကျွန်တော်ကလည်းပြခံပေးတာမရှိဘူးဒီမှာအလုပ်ကိုင်ခွင့်လန်းရလဲမရှိတဲ့အတွက်ကျွန်တော်တို့မှာလုံမတန်ဒုက္ခရောက်ရတယ်ပေါ့အဲ့မှာကျွန်တော်ဝင်းမြေမောကကျွန်တော်တို့အခုလည်းလုပ်တယ်ကျွန်တော်တို့အခုနောက်ဒီပြည်ကြီးကုမ္ပဏီဝင်လာတယ်ပေါ့အဲ့လိုပြည်ကြီးကဝင်းမြေမောကုမ္ပဏီတော့မှာကျွန်တော်တို့အင်္ဂလိပ်တွေငှားပေးတာရှိတယ်ပြည်ကြီးဝင်လာတော့ကျွန်တော်တို့ရွာကြီးပါကျွန်တော်တို့ပြစ
Limited, Australia Yeni Myeongna Mune, EAB Global Mining Company Limited, Pyeongryeong Yeni Myeongna Mune, Company 3 ku pu paung bi, Boring Drive Vansha, BJB Ami ne Asoya ko khwin pyu mai chauk tha kae de lo ti ya ba de. Aku phasat siman ngain twa longan sin ni saung yet pho, apwe sae pwe ga tawin ko si UB account the phone ni chang ti ya ba de.남주묘네버린제요안에자스칸제요안마시리디다칸웬난뇌고시만갱사텐노마피다자니아병쇠베부시난자루루뚜에송뇌네시탄라까오니라똥젠시비루띠야바레루예똥낭조고병쇠베야메루병네베메병야메니아메로베니아소라마띠야데부루소바레알루쿠카라쿠쿠고무니띠디웬라레카자레레쩌노루디다이메쿠디그네라비로스윈뉴들루보오 အကျိမောက်ခုပဲလောက်ဆိုလက်ရှိလေ၃ချိန်ရှိသွားပြီဒါမှမဟုတ်ကျွန်တော်တို့ခုအားလုံးမှာပဲရေးရရဘာမှကျွန်တော်တို့မှာမရှိသေးပါဘူးအဲ့တော့ကျွန်တော်တို့ခုနေရာတဲ့လူတွေအခုအမားတို့အမြင်နဲ့တိုက်မှာပဲဘယ်သွားလို့ဘယ်လာမှာလဲဘယ်တောင်းတယ်လို့ဘယ်ကဆိုင်ရမှာလဲမသိဘူးကျွန်တော်တို့မှာလုတ်သက်တာပြီးအောင်လုတ်သက်တော့၃၀ပြီးအောင်လာလုတ်ခဲ့ရတယ်နေ့တလဝါမှာလဲကျွန်တော်တို့ပိုင်ဆိုင်
ကိုအရင်ကုမ္ပဏီလိုပြစ်မထားပဲနဲ့တနာကယုနာလေးနဲ့တော့ထောက်ထားညာတာနဲ့ဆိုတာနဲ့ကျွန်တော်တို့တိုင်းပြည်တော်ကိုကျွန်တော်တို့တတ်ထုတွင်ကြီးဆိုတာကဘာမှာအရင်တော့ကဟိုတတိယဒုတိယဆန်းအထိလိုက်ခဲ့တဲ့ဟိုတတ်ထုတွင်ကြီးကျွန်တော်တိုင်းပြည်ကိုအကျိုးပြုတဲ့ဒီတတ်ထုတွင်ကြီးပါဝန်ထမ်းနေပါအခုချိန်အထိဒါတွေကဆက်လက်ပြီးတော့မှအခုလုံနေတဲ့အခါအဲ့လိုကျွန်တော်တို့အခုတော့ဖြစ်နေတဲ့အတွက်ကျွန်တော်တို့မှစိတ်မချမ်းသာဘူးပေါ့ဘောရင်းကျွိုက်ဗန်ရှား BJP ကအဆိုပါစီမံကိန်းကိုဆောင်ရွက်ဖို့2018ခုနှစ်ကတည်းကစတင်ဆောင်ရွက်နေကြောင်းသိရပါဗျ။ BJP အနေနဲ့ကအခွင့်ပြုမရလို့လုပ်ငန်းတွေစတင်အကောင့်ထဲပေါ်ဆောင်ရွက်မဲ့အချိန်အတွက်အလုတ္တမဥယျာဉ်ထောင်ထဲရှိလိုအပ်မှဖြစ်ပြီးဌာနတစ်ခုချင်းစီအတွက်တက်မြောက်ကြောင်းအောင်လက်မှတ်ပါမခန့်အပ်မှဖြစ်တယ်လို့စီမံကိန်းဖော်ဆောင်ရေးအဖွဲ့ထံကသိရပါဗျ။လက်ရှိမှာတော့ BJP အမည်နဲ့တပ်ထုတူးဖော်ခွင့်လျှောက်ထားတဲ့ကုမ္ပဏီကိုအစိုးရကတရားဝင်လိုင်စင်ချပေးထားခြင်းမရှိသေးဘူးလို့သိရပါပါတယ်ရှင်။